ဒီနေ့သာသနာတော်နှစ်2569ခုနှစ်သောဇာတကိရ1385ခုကဆုံလပြီကျော်၄ရက်မင်္ဂလာရှိလာသောအချိန်ကာကာလသမယအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်အေဒူရာဒူဟေ့စ်နေဒကာကြီးဒေါက်တာမင်းမင်းနိုင်မိုင်မိုင်တန်တာဆိုမိသားစုများတည်ထောင်၍သာသနာပြုနေသောခွန်တန်ဘုဒ္ဓစ် USA အွန်လိုင်း Zoom meeting ဓမ္မသဘင်း၌ဒီနေ့ဟောကြားအပ်သောရာခဲသောအခွင့်အရေးများတရားတော်ဒကာကြီးဓမ္မကြီးများဗာတရားပါလိမ့်ရာခဲသောအခွင့်အရေးများတရားတော်ပါဗျာထိုရာခဲသောအခွင့်အရေးများဆိုတဲ့တရားဒေသနာတော်ကိုမဟောကြားမနာကြားကြသိမ့်ပြီတရားပိုင်ရှင်ဖြစ်တော်မူသည့်တရားဘယင်ဘယရှင်ကိုရှိဥစွာအယုံပြုပြီးတော့ရှိခိုးပူဇော်ကြရအောင်ဘုံမငါနေပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုရွတ်ဆိုပူဇော်တဲ့အခါမှာအလုံးစုံသရကောင်းတွေကလည်းပဲကိုယ်စီကိုယ်စီလောက်ကလေးတွေချီပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအယုံပြုထားနိုင်ကြပါစေယောမရတေနမာတနာမာတနာဝိဇယုတ်တောတိနာယပိနာမေညိဋ္ဌာသောနောဒေတုဇယံစီနောအာတနာဝိဇယုတ်တောငါဘမဟောင်းယန္တဘုံကိုဘုံကုံချောင်းစင်အောင်ချွန်းဝိ၍လွတ်လင့်တကူအောင်ပွဲယူဂာနိဖြစ်တော်မူထသောယောဇိနောအောင်စေရာပြီအောင်သေးတည်နှင့်ဗောဓိညွတ်ရှင်အောင်မလဲဝဲငိုင်းအင်မယုတ်ယံခလုတ်ကိုတမုံရှောင်းတခင်ဘုံတော်ညွတ်အောင်လန်တည်၍အောင်မလင်ကနကဒရိတ်မှာအောင်ပိသည်သုတော်မကနေဖြစ်တော်မူသောအချင်းမြတ်စွာဖရာသည်အာတနံနယုတ်မတွင်ဇယက်ကင်းနှင့်သဗ္ဗုကပလင်တိုက်မည်ဟုရှင်မဂ္ဂင်ပရမေဘဂဝါဧကသာထံတော်ဤသို့တုံဒီချီတက်၍လာသောမရတေနံကဘာမည်ပြင်ဝင်ထင်ချင်းစတိအောင်လန်နေနှင့်အောင်စီစောညံ့ညံကြောက်စရအလွန်ကောင်းပေသည့်ထောင်းသောဘုရားမနစစ်သည်တွေကိုတိနာယပိကြောင့်လန်စိတ်မမတိစန္ဒကြီးမြတ်တဲ့ချောင်းမြတော်လီနမေညိဋ္ဌာပါရမီစဘုံကိုလည်းသုံးတော်တမင်ပြုသူမို့ပါဠိလိုအချောက်ကျွာလာသည့်မြောင်များစွာမန္တသင်းတို့ကိုတခွင်လုံးပါရခောင်းနေလို့မို့အောင်ချင်းကြီးအောင်တော်မူခဲ့လီပြီဖယသောစီနောအောင်စေရာပြီအောင်သေးတည်နှင့်ဗောဓိညွန့်ရှင်အောင်မလင်ဝဲငါအင်မယုတ်ရခလုတ်ကိုတမုံရှောင်းတခင်ဘုံတော်ညွအောင်လန်တည်၍အောင်မလင်ကတကတရိတ်မှာအောင်ပိသည်သွန်တော်မူပြီဖြစ်တော်မူသောထိုမြတ်စွာဘုရားသည်နောအာမကံမောင်တိခင်အောင်ကြွေးတည်၍အောင်ရည်မျောဘုရားတပည့်တော်တို့အားဇယံမန်းဝေမြာဖိုးတွေကျိုင်းလိုက်သည့်အောင်သိတိပန်းကံကြီးကိုဝါယံမယကုလေအောင်မန္တနာကုလေအောင်သန္တရာကုလေအောင်အထောင်ရောင်တွေလင်းဖြာတဲ့ကဲ့သို့အမောင်းမောင်းတွေခွင်းရှာတဲ့အောင်ခြင်းဆိုတဲ့အောင်မင်္ဂလာတော်ကြီးကိုဒေတုသရောယဟုပမာပြုလျေအောင်မူပိုင်ကြောင့်အောင်တန်ချုံ၍ရှင်ပြုံးကြည်သာဘေဒနာတော်မူပါမြတ်စွာဘုရားဝါဒိတုယနေ့မှစနိဗ္ဗာန်ရသည့်ဘဝအတိုင်းဟာဟိုနောက်နဝယ်ကိုယောင်ထွန်းတောက်တမှုအောင်၌တယောက်ထင်ပေါ်တောင်းလုံးကျော်၍ဘုံဒေဇော6ရောင်မိခဲ့သူမျက်စိသိမ့်ထိန်ထိန်ကြီးတဲ့အောင်အောင်စုကြည်ပေးသနာတော်မူပါအောင်တော်မူအရှင်မြတ်ကြီးဖယားသာဓုသာဓုသာဓုပါဗျာဒီနေ့အလုံးစုံသရကောင်းတွေနာယူကြည်ညိုကြရမယ်တရားကောင်းစဉ်ကရာခဲလာသောအခွင့်အရေးများတရားတော်ပါဗျာရာခဲသောအခွင့်အရေးများဟုတ်လားဒီမှာအခွင့်အရေးဆိုတာအမြဲတမ်းရနေတာမဟုတ်ဘူးနော်သ
ဖြစ်မှာဗျာ။အဲ့ဒီရတဲ့အခွင့်အရေးတွေကလည်းတကယ်ကြီးတန်ဖိုးရှိတဲ့အခွင့်အရေးလားတန်ဖိုးမရှိတဲ့အခွင့်အရေးလားဆိုတာဒါလည်းကစဉ်းစဉ်းစဉ်းစားဖို့လိုလိုတယ်ပေါ့နော်ဖြစ်မှာဗျာ။အခွင့်အရေးတော့ရတယ်ကို့အတွက်အကျိုးမဲ့အကျိုးမရှိတဲ့အခွင့်အရေးဆိုရင်လည်းပဲကိုကလူလို့မရနော်ဖြစ်မှာဒါပေမဲ့လို့အခွင့်အရေးဆိုတာဟုတ်လားရခဲ့တဲ့အခွင့်အရေးဆိုတာကောင်းတဲ့အခွင့်အရေးတွေများပါတယ်နော်ပြန်ပါဗျာရလွယ်တဲ့အခွင့်အရေးတွေကတော့မကောင်းတဲ့ဘက်ကမြင်ရတယ်အဲဒါကြောင့်ရခဲ့သောအခွင့်အရေးများဆိုတာကောင်းတဲ့အခွင့်အရေးတွေပါပဲနော်အဲ့တော့ဒါကိုမြတ်စွာဘုရားရှင်ကိုရောမြတ်ဗာရဏသီမြို့ရဲ့အရဏသီမြို့ကိုအမိပြုပြီးတော့အဲ့ဒီဗာရဏသီမြို့ရဲ့အနီးမှာဘာရှိသလဲဆိုရင်ကုတ်ကိုပဲ9ပင်ရှိတယ်အဲ့ကုတ်ကိုပင်9ပင်ရဲ့အမေချေရင်မှာအဲ့ဒါတရင်30ကာလမှာဣရကပတ္တလို့ခေါ်တဲ့နဂါမင်းကိုဟောခဲ့တဲ့တရားလေးဒီတရားကိုခြေခံပြီးတော့ဘုံဘုံကပြခဲ့သောအခွင့်အရေးများလို့ဒီလိုအမည်ပေးထားတာဖြစ်ဟုတ်လားဖြစ်ပါဗျာနဂါမင်းရဲ့နာမည်ကဣရကပတ္တတဲ့ဒါဒီမိုင်းများပါတဲ့လေဧရကပတ္တနဂါမင်းပါဗျာအေးအဲ့ဒီဧရကပတ္တနဂါမင်းကဟိုးကတ္တပမြတ်စွာဘုရားရှင်လက်ထက်တော်ကာလတုန်းကသူကယဟန်ငယ်ဘဝငင်္ဂမေတ္တကိုလှေနဲ့တခါတည်းခေသွားတဲ့အခါကျတော့အဲ့ဒီငင်္ဂမေကံဘေးမှာရှိတဲ့နော်ငင်္ဂမေကံဘေးငင်္ဂမေတ္တမှာရှိတဲ့ပိန့်ချုံွယ်တွေတဲ့ပိန့်ပင်ဆိုတာရှိတာပေါ့နော်အဲ့ပိန့်ပင်တွေပိန့်ချုံတွေပိမ့်ပင်ပိမ့်ပိမ့်ပင်နေအများကြီးဖြစ်နေတာကပိမ့်ချုံပေါ့အဲ့ဒီပိမ့်ချုံတွေကပိမ့်ရွက်တစ်ရွက်ကို깟ပြီးတော့အဲ့ဒါဖလီနဲ့သွားလိုက်တဲ့အခါကျတော့အဲ့ဒီပိမ့်ရွက်ကဘာဖြစ်သွားလဲဆိုရင်ဖလီကရှေ့ကိုသွားတဲ့အတွက်ပိမ့်ရွက်ကိုတခါတည်းဆွဲလိုက်တဲ့깟깟တဲ့အခါကျတော့ပိမ့်ရွက်ကဘာဖြစ်သွားလဲဆိုပြတ်သွားတယ်တယ်ပါအဲ့တော့ပြတ်သွားတဲ့အခါကျတော့ဒီယဟန်ငယ်ကစဉ်းစားတာပေါ့အဘမတကဣတံဒီပိန်းရွယ်ကလေးကိုငါဖြစ်စီမိသလိုဖြစ်သွားတယ်အဲ့ဒီဖြစ်စီမိသွားတဲ့ဖြစ်စီမိသလိုဖြစ်သွားတဲ့ဒီပိန်းရွယ်ကလေးဒီအပြစ်ကနည်းနည်းလေးပဲလို့သူ့ရဲ့စိတ်ထဲမှာဘာဖြစ်လာဆိုရင်ထင်မိတာစဉ်းစားမိတာပေါ့နော်ထင်မိပြီးတော့ဘာဖြစ်လဲကဒေသနာမကြဘူးဘုံဘုံတို့929သိက္ခာပုရဟန်းတော်တွေကျင့်သုံးရမယ်သိက္ခာပုထဲမှာဘုဒ္ဓကာမပါရမီတာယပါစိတ်တိယဆိုတာရှိတယ်ဗုဒ္ဓကံပိစကံဆိုတဲ့နော်ဘုဒ္ဓကံဆိုတာအကယ်၍ဒီအပင်ပေါ့နော်အပင်ကိုဟိုငါပြောပင်တို့တခါတဲ့ဟိုအပင်လေးတွေကိုစိုက်တဲ့ဗုဒ္ဓကံပေါ့ပိစကံဆိုတာကဒီအစေလေးတွေအဲဒီရဲ့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကဖြစ်စီမိမယ်ဖြစ်စီလိုက်မယ်ဆိုလို့ရှိရင် तू ကပါစိအပတ်တင်နေဒါကြောင့်မရှိဆရာတော်များကတန်ရှင်လှုပ်တာတော်မဲ့နော်မြက်ကလေးတွေသွားပြီးတော့ရဟန်းတော်တွေမြက်ကလေးတွေနှုတ်တာတော်မကြိုက်ဘူးရှိဆရာတော်များဘုံမလို့ဆရာတော်ကြီးတပါးပြေးဘူးတယ်အဲ့တော့ចောင်းထဲမှာမြက်တွေကများနေတဲ့အခါကျတော့အမိုက်တွေရှုပ်နေတာပေါ့ရှုပ်တဲ့အခါကျဘုံဘုံတို့ကသွားပြီးအဲ့ဒီမြက်ကလေးတွေသွားပြီးတော့နှုတ်အဲဆရာတော်ကြီးကဘာပြောမင်းတို့ကမဟုတ်တဲ့ဥစ္စာကြတော့လှုပ်ချင်နော်အဲဘာမှမဟုတ်ဘူးနော်တခြားစားပင်သီးပင်လည်းမဟုတ်ဘူးဟောဖြစ်စည်းကိုသိမ့်တယ်လည်းလှုပ်တာလည်းမဟုတ်ဘူးဒီမြက်ကလေးတွေတန်ရှင်ရေလှုပ်တဲ့ကူတာနော်အဲဆရာတော်ကြီးကမကြိုက်ဘူးဘာဖြစ်လို့လို့လဲအာဘတ်တင်မှာဆိုလို့အဲ့တော့မြင်းနွားမဲ့ကိစ္စမျိုးမှာကိုရင်နေပဲဆရာတော်ကြီးကခိုင်းတာအဲ့တော့ဘုံဘုံတို့ကလည်းရဟန်းငယ်ဘောရဆိုတော့နော်တရှိရဲ့လောက်ရပါဘောနော်တို့တဲ့ခါတူမြက်ကလေးတွေနှုတ်တာဆရာတော်ကြီးကမကြိုက်ဘူးခေါ်တယ်အဲ့တော့ဖြက်စည်းသလိုဖြစ်တဲ့အတွက်ကြောင့်ဒီအခုလည်းပဲကြည့်ဒီရဟန်းငယ်တစ်ပါးဒီပိန့်ရွက်ကလေးကိုတကယ်ဖြက်မိသလိုဖြစ်သွားတာဟုတ်
ဒါလေးကတော့အပြစ်သိမ့်မရှိတော့ပါဘူးပြင်မကြီးတော့ပါဘူးဆိုပြီးတော့ဒေသနာမကြဘူးတဲ့နော်ဒေသနာမကြဘဲနဲ့အဲ့ဒါအဲ့ဒီကသဘာဖရာလက်ထက်တော်ကာလာတုံးကဆိုတာအသက်တွေရှည်ကြတာကိုဘယ်လောက်ရှည်ရတယ်လဲအနှစ်2000နဲ့အနှစ်2000တို့ကာလပတ်လို့အဲ့ဒီယဟန်ကဒီတော်ရဲမှာမဲ့သူကယဟန်တရားကျင့်နေတယ်ယန္တရာကျင့်ပြီးတော့သေကဏီကာလမှာစိတ်ထဲမှာဘာထင်လာလဲဆိုရင်အဲ့ဒီခရီးသွားလာတော့ခရီးသွားတော့ကဒီပိန့်ရွက်ကိုတခါတည်းဖြစ်စည်းမိသလိုဖြစ်တဲ့ဥစ္စာကိုစိတ်ထဲမှာလာပြီးတော့စွဲတာ။ဩသူ့ပိန့်ရွက်ကိုတခါတည်းသူ့ရဲ့လက်ဘင်းမှာတခါတည်းလာပတ်သလိုပဲစိတ်ထဲမှာလာပြီးတော့ထင်တာသေကဏီကာလ။အဲ့ဒီအချိန်မှာဒီရန်ငယ်ကအဘတ်ကိုဒေသနာကြားခြင်းတော်လဲပဲသူကတော်တယ်မှာဆိုတော့တပါးတယ်ပေါ့လားတပါးတယ်ကျင့်သုံးနေတဲ့အခါကျတော့တပါးတယ်နေတဲ့အခါကျတော့ဒေသနာကြားခြင်းလို့တခြားတခြားရန်တွေကိုကြီးလိုက်တော့အခါကျတော့လည်းဘာမှမဒေသနာကြားဖို့ရန်မရှိဘူးဘုံမနုဝိနိသိခာဘုဒ္ဓီမှာနော်ဂရုကအဘတ်လဟုကအဘတ်ဆိုတာရှိတယ်နော်ဂရုကအဘတ်တွေကဒေသနာကြားလို့မရဘူးနော်လဟုကအဘတ်ဆိုတဲ့သိက္ခာပုသေသေးလေးကျူးလို့ရင်တော့သူကဒေသနာကြားရင်ပျောက်တာပေါ့နော်။ညာတော့တကယ်ဓမ္မကြီးများလည်းပဲတချို့တဝက်လေးလာထားတာရှိမှာပါနော်။အဲ့တော့ဒီဥစ္စာပိန့်ရွက်ကိုဟောဖြည့်စည်းသလိုဖြစ်တဲ့အာဘကဒေသနာကြားရင်ပျောက်တယ်။ဒါပေမဲ့ဒီကဏ္ဍကာလမှာဒေသနာကြားရင်တော့လည်းပဲတပါဖြစ်တပါတယ်ဖြစ်နေတဲ့အတွက်တခြားတခြားတပါကိုနော်မတွေ့တဲ့အခါကျတော့အစိတ်ထဲမှာဘလို့ဖြစ်လဲဆိုတော့အပရိသုတ်တံမေသီလံငါရဲ့သီလကမစင်မကြဲဖြစ်သွားပြီနော်အဲ့တော့သိက္ခာပုဒ်ဆိုတာသီလတွေပဲဂရဟိမာကြီးများစောက်တည်ထားတဲ့၉ပါးသီလ၅ပါးသီလဒါတွေကသီလတွေပဲအဲ့တော့ဘုံဘုံတို့နင်းရနေဆိုခုနကသိက္ခာပုဒ်တွေကလည်းသီလပဲအားကြောင့်မလို့အပရိသုတ်တံမေသီလံငါရဲ့သီလမစင်ကြတော့ပါလားလို့စိတ်ထဲမှာသူ့ရဲ့ဒီပိန့်ရွယ်ကလေးကိုဘာမဟုတ်တယ်နော်ပိန့်ရွယ်ကလေးတွေကိုပိန့်ရွယ်ကလေးတရွက်ကိုဖြစ်စည်းမိသလိုဖြစ်တဲ့အာဘကစိတ်ထဲမှာလာခြင်းပြီးတော့သူ့ရဲ့သီလစင်ကြမှုမရှိဘူးဆိုပြီးတော့နှလုံးမသားရမလားဘယ်ဖြစ်တာပေါ့နော်ဝိနည်းကုတ်ကုဆာပြောမှာဆိုဝိနည်းကုတ်ကုဆာပေါ့နော်တန်တရားဖြစ်ပြီးနှလုံးမသားငါစိတ်ထဲမှာတကားတယ်ဒါလေးကငါဖြစ်စည်းမိသလိုဖြစ်ခဲ့တယ်ငါသီလမစင်ကြဲဘူးဆိုပြီးတော့စေတဲမှာနှလုံးမသားမယာနဲ့တကားတဲ့သေသွားတဲ့အခါကျတော့နော်ပြန်တော်မူသွားတဲ့အခါကျတော့နော်ခွန်ကြီးဆိုတော့ပြန်တော်မူတာပေါ့နော်အဲပြန်တော်မူသွားတဲ့အခါကျတော့ဘာဖြစ်သွားလဲဆိုရင်အင်္ဂရုခဒေါနိကနဝပမာနောနာဂရသဟုတ်တော်ပါနိဗ္ဗတိအမတမတကယ့်ကိုကြီးမားတဲ့အခါနဂါမင်းဖြစ်သွားတယ်နဂါမင်းဘဝရသွားတယ်နော်နဂါဘဝဆိုတာအာယပရိသန္တိပဲနေရတဲ့ဘဝမျိုးပေါ့နော်အဲ့တော့ယဟန်တရားကိုအနှစ်သသောကာလပတ်လုံးကြိုးစားအားထုတ်ခဲ့တော်လဲသေကဏိကာလမှာသူနော်ပိန့်ရွယ်ကလေးကိုဖြည့်စည်းသူလိုဖြစ်တဲ့အာဘကနေပြီးတော့သူ့ကိုဘယ်လိုဆွဲချလိုက်တယ်ဆိုရင်အာယပရိသန္တိဆိုတဲ့နော်ဒီတိရစ္ဆာန်မျိုးပေါ့နော်ပြောမှဆိုရင်ဒါတိရစ္ဆာန်မျိုးကိုတွန့်ပြီးတော့ဆွဲချလိုက်တာအမှန်တမ်းကြီးတယ်တဲ့သူ့ရဲ့ခန္ဓာကိုယ်ကလည်းအမှန်တမ်းကြီးတယ်ဒါကြောင့်မလို့အဲ့ဒီငကားဘုရားရောက်တော်လဲပဲသူ့ရဲ့အဲ့ဒါနာမည်ကိုဘာဖြစ်လဲဆိုရင်ဧရကပတ္တဧရကပတ္တောတွေဝနာမဟောသည်သူ့ရဲ့ငကားမင်းရဲ့နာမည်လဲဧရကပတ္တလို့ပဲသူ့ကိုခေါ်ကြတယ်အမည်တွင်သွားတယ်ပေါ့နော်တင်ပါအဲ့တော့ဧရကဆိုတာဘာလဲဆိုရင်ဘိန်းပေါ့ပတ္တာဆိုတာအရွက်ပဲနော်ဧရကပတ္တာဆိုတာပိန့်ရွက်ပဲနော်အဲ့တော့ပိန့်ရွက်ကြောင့်ပိန့်ရွက်ကိုဖြည့်စည်းတဲ့ဖြည့်စည်းမိလို့ဖြစ်တဲ့အတွက်ကြောင့်ဖြစ်သွားတဲ့ငကားဘဝနော်ငကားဘဝရောက်တော့လေဘာဖြစ်လဲဧရကပတ္တာသူအမိရသွားတာပေါ့နော်အဲ့တော့ဧရကဆိုတာပိန့်ပဲပတ္တာဆိုတာအရွက်ပါနော်တင်ပါအခုဒီပတ္တာဆိုတာဒီအိန္ဒိယမှာပတ္တာဆိုတာအရွက်ပဲပေါ့နော်တင်ပါဥမာပန်းဆိုရင်ပန်းဆိုရင်သူကဟွာဟွာကွန်းကွန်းကိုပြောတာနော်ပန်းဆိုရင်ပန်းကွန်းကိုပြောပန်းပတ္တာဆိုတာကွန်းရွက်ကိုပြောနော်ဒီမှာအဲ့ဒါဟိုတော့ဧရကပတ္တာပေါ့ဒီမှာငကားမင်းရဲ့နာမည်ကဧရကပတ္တာပ
ပိန်းရွက်နော်ပိန်းရွက်သူ့ရဲ့နာမည်ကဧရကပတ္တနဂမင်းဆိုပြီးတော့သူဖြစ်သွားတယ်နော်အဲ့တော့နဂမင်းဖြစ်တဲ့ဘုရားရောက်တဲ့အခါကျတော့ဖြစ်ပြီးပြီးချင်းမဲ့သူ့ရဲ့အတဘောကြီးကိုကြီးလိုက်တဲ့အခါကျတော့အင်မတန်မှဟုတ်လားယဟန်အသွင်ပြောက်ပြီးတော့နဂမင်းအသွင်မီးနေတဲ့ခါအကြီးကြီးပဲဒီခန္ဓာကိုယ်ကြီးကအဲ့ဒီခန္ဓာကိုယ်ကြီးတည်းမှာဟုတ်မလားဟိုလေလေပမာဏလောက်ရှိတယ်ဘလို့လေပမာဏလဲဆိုရင်အဲ့ဒီလေပုံမှာစကျင်းဆိုတာလေစားစရာပေါ့နော်စကျင်းဆိုတာစားကျင်းပေါ့နော်အေးနွားတွေဟိုဟာကျွေးတဲ့အခါကျတော့သူစကျင်းနဲ့ကျွေးသလိုပဲနော်အဲ့လိုစကျင်းပါတယ်တဲ့အဲ့ဒီလေအဲ့ဒီလောက်ဟိုကြီးမားတဲ့နော်လေပမာဏကြီးမားတဲ့ဒီခန္ဓာကိုယ်ကြီးအဲ့ဒီခန္ဓာကိုယ်ကြီးကိုကြီးပြီးတဲ့အခါကျတော့ဘာပြောလဲဆိုဣတ္တကနာမကာလံတမနာဓမ္မကတ္တဝအာယတုကပတိအာယတုကယောနိယမန္တုကဘက္ခဒါနိနိဗ္ဗတောမိဝေပရိတာရီဟောတိဒီလောက်အနှစ်သသောကာလအနှစ်သောကာလပတ်လုံးနော်ယံတရားကိုအာထုပါလေရဲ့အာယပရိတာရီနေရတဲ့ဒီလိုဖားကိုစားရတဲ့ဌာနမျိုးမှာငါဖြစ်ရပါလားဆိုပြီးတော့သူကနှလုံးမသားမရဖြစ်နေတယ်เนาะအဲ့တော့နဂါဆိုတာကဖားကိုစားရတယ်เนาะဒီနေရာမှာเนาะပြောတယ်မန္တုကဘက္ခဌာနီနဂါမင်းနဂါတို့ရဲ့အစားစရာကဘာလဲဖားကိုစားရတယ်เนาะအဲ့တော့စဉ်းစားကြည့်လေအနည်းနှစ်သောင်းကာလပတ်လို့ယဟန်တရားကိုအာထုပါလေရဲ့နေเนาะဒီလိုမျိုးတရားတို့တရားမြတ်မရနိုင်တဲ့အာယပရိသန်တွေဆိုတော့တိဆံဘဝဆိုတော့တရားတို့တရားမြတ်မရနိုင်ဘူးနော်ဒီလိုဘဝမျိုးမှာသွားပြီးတော့ဖားကိုစားရတဲ့ဘဝမျိုးမှာသွားဖြစ်တယ်ဆိုပြီးတော့စိတ်ထဲမှာနှလုံးမသားမရဖြစ်တယ်တဲ့အဲ့တော့အဲ့ဒီငကားကနောက်ကာလကျတော့ဘာဖြစ်လဲဆိုသူ့ရဲ့သမီးလေးတယောက်ရသမီးလေးတယောက်ရပြီးတော့အဲ့ဒီသမီးလေးကိုဂင်္ဂာမြင့်ရေဂင်္ဂာမြင့်ရေအလယ်လို့နော်ရေပြေမွာတခါတည်းခင်ငါမြင့်ရဲ့မြင့်လေမြင့်ရေပြေမွာသူ့ရဲ့ခန္ဓာကိုယ်ကြီးကဒီငကားမင်းရဲ့ခန္ဓာကိုယ်ကြီးကလည်းအင်မတန်ကြီးမားတယ်အဲ့တော့ငကားမင်းမပါရှိတာပါပြင်းဆိုတာရှိတယ်အဲ့ဒီနော်ဟိုကျယ်ဝင်းတယ်ပေါ့သူကနေလို့ရတယ်မှန်ပြောမယ်ဆိုလို့ရှိရင်အဲ့ဒီပုံမှာတခါတည်းဘာဖြစ်လဲဆိုရင်အနေခိုင်းပြီးတော့သူ့ရဲ့သမီးကိုဘာလို့ခိုင်းလဲဆိုရင်တချင်းဆိုခိုင်းတယ်တဲ့အကခိုင်းတယ်တချင်းဆိုခိုင်းတယ်နော်အဲ့တော့ तू ကဘလို့ရည်ရွယ်ချက်လဲဆိုရင်ခင်ဗျာမြင့်ရဲ့အလယ်မှာနော် तू ရဲ့သမီးပေါ့အဲ့ဒီသမီးလေးကိုကာလေကစေတယ်တချင်းလည်းပဲအဆိုခိုင်းတယ် तू ရဲ့ရည်ရွယ်ချက်ကဘာလဲအတ္တအဟံဣဒ္ဓဣမိနဥပါယေနဗုဒ္ဓေဥပ္ပန္နေတတ္တဥပ္ပန္နဘာဝံ तू နေသာမိစေစေအေကံအဖြစ်နဲ့ဒီလောကမှာဒီသချင်းဆိုဒီသမီးကိုနော်အကာခိုင်းတဲ့သချင်းဆိုခိုင်းတဲ့ဒီဟိုဥပယ်နဲ့နော်ဟိုဘယ်လိုပြောပရိလိုပရိယံမျိုးနဲ့လောကမှာမြတ်စွာဘုရားပွင့်တော်မူလာပြီဆိုတာအဲငါကြားရလိမ့်မယ်နော်အဲ့တော့ကြားရတဲ့အခါကျတော့ဒါဆိုတရားသောပုဂ္ဂိုလ်ကအဲ့ဒီအချင်းရပါလေတချင်းတော့ပြန်ပြီးတော့ဆိုတဲ့တချင်းအဲ့ဒီတချင်းကိုကြားရလိမ့်မယ်ဆောင်းလာလိမ့်မယ်ဒါကြောင့်မလို့ဟုတ်လားအဲ့ဒီသမီးကိုဘာလို့လဲဆိုရင်လာခွဲတိုင်းလာခွဲတိုင်းဆိုတာပါလေ15ရက်တကြိမ်ပေါ့လာပြီးလာခွဲနေနော်15ရက်တကြိမ်သူ့ရဲ့သမီးလေးအဲငကားပြူမလေးကိုတခါတည်းဂင်္ဂာမြင့်ရေမြင့်ရေအလင်မှာသူ့ရဲ့ခန္ဓာကိုယ်ကြီးရဲ့အပေါ်တင်းပြီးတော့သူကအကာခိုင်းတယ်အဆူခိုင်းတယ်အဲ့တော့ဘာဆိုပြီးတော့သူကအကာခိုင်းတယ်လဲဆိုလို့ရှိရင်ကိန္သူအဓိပတိရာဇာကိန္သူရာဇာရစိတ်တော်ကတ္ထံသူဝိရဇောဟောတိကတ္ထံဘာလောတိဟုတ်စတိနဂါမင်းကသူ့ရဲ့သမီးလေးဟောလာနဂါပြုံမကိုဒီသချင်းလေးကိုရစ်ပေးတာနော်ကိန္သူအဓိပတိရာဇာကိန္သူရာဇာရစိတ်တော်ကထံသူဝိရဇောဟောတိကထံဘာလောတိဥစ္စတိ
Kayabedulayam Adibadi, Adibadi Rada Medi, Adibadi, Adibadi Medani. Kaydu Abedulayam Rada Medi. Resetaro. Temejini Udo Azoya Shiduli, Hodi Pitani. Kay Abedo Yadibri, Ajiga di Raza Mendi, Hodi Pitani. Kay Abedo Laya Raza Mendi, Resetaro, Temejin Udo Azoya Shiduli. What Temejini Jejuni, Hodi Pitani. Katamedo Lim Raza Mendi, Virazo, Kino, Mushi, the Hodi Pitani. Katamedo Lim Balo, Lumahui. O Sadi Swadani. Agami then beat it, do you have the migo then beat it, the chain at table. Averoya jigeha, mimshe the lay. Avedo lay and mendy, damages. Divu do asoya, she the lay, damaging a jumpshe the lay. Avedo lay and mendy, again on you, she the fiddle. Abedo layam lumilo, so at the lay, so that he a day by mube, no? Any the chinning would then be Rodaga Sangaya, the Jay Sangaya, the Jay. Nagabu Mali with the million, Nagabu Mali with the Kale, a carhine, a so kine. Edo Gaja Sangaya de Gagare, Sore a Kajaro. Sabore Jumani Jade Duriga, he Nagabu Mali would do a pangina. Ero Pane Gale Lulagune Palomia did the chin yet the chindo go soon I so be madalian do got bima. Bime a kajara hola. Is the very jima nijare do regard a mu mu boli. Gozi gonga go ye. Minyaswa ane. The card at the chindi pandi biro. Yambiro so jare. Diamelo hola, Eddie Nagab, Nagabu Maliga. The chindo then the chindo then do got Babiles, Becharabo. That do a big one label you must Lucy, Nagabu Ma. So that the chinga, Bale, Migoli, Eddie Migoli of Jambiro, do a piece of it, eat the chindo. Eddie the chindo, so that Gaja do a let was so like, or Holuale was so libo, Tade. So do leve bola, Eddie. The chindong, the Gabu Maga, Bapile, Bechalai de. Endo Bechayan, Bechayan, so ye did to ye Gayan never. A chingala, blow jan young one less way. Payat the sunet, the suja gala, no, Eddie Galago, Palek, Gonsumare. At a payat the sunet, the suja gala, Emma Shilian Galave. And of his sheep, he had to do that, me like Billy. Cadaba pay a letter to Galarunga, Duga, Babele, you hang a boabe, Erima, Gana Mubiro, Nagame and Chetwa. Agu Nagame Che Biro, Dima. Not a payadas of Wimboya, I do it, no? Gala. In Madame Chiliane Gala, don't worry, the consum worry. At all Nagaboama, Nagabuane, hola. Bomb Yazwa do a Niara, no? A blood on less way, Paya, Shibayan, and now Paya, Jagala dying, no? Eddie Gala. Gala Ballon do an Agabuan and Niara. Eddie Jemma Bono, ye. Nazabia Bunlade. Borama Bodabo, no? Gadaba. Nazabia letter, Mamma Piabiro, Homono, Borama Boda. Bueno Mure, Chinganjaro. Eh, Mazabia Gahola. Nana Moda lay out their kaja, loga, you go chita de kajaro. Erega bada nagame sashi de, no? A mutami, erega bada nagame, a mutami, outra lule. Lule and amea bidele. Outra lule, mapia. Outra lule, eddie, outra lule, ha. Miazabia, yanko yema, the kare, one lad. That's why better the body go chicho yamalelu. Sing a son like their kajaro. That being you and yam, don't like their kajaro.
ဧတကပတ္တနဂါမင်းဟောလာအမုတ်ပြုတဲ့ဩဥဒ္ဒရလူလင်မြတ်စွာဘုရားရဲ့ဉာဏ်တော်မှာတကားတဲ့ထင်လာတဲ့အဲ့တော့ဘယ်လိုဖြစ်သလဲလို့ဆင်ញံဆုံးသတ်လိုက်တဲ့အခါကျတော့ဩဒီကနေ့နဂါမင်းရဲ့သူ့ရဲ့သမီးလေးကိုပါပြင်းမှာတကားတဲ့တည်နေပြီးတော့အကခိုင်းတဲ့နေပဲဒီဆိုအကခိုင်းတဲ့နေပဲဒီဆိုခိုင်းတဲ့နေပဲအကခိုင်းတဲ့နေပဲအဲ့ဒီအကခိုင်းတဲ့နေမှာဒီဥဒ္ဒရလူလင်ဟာငါပေးတဲ့ဒီသချင်းတို့ကိုသင်ယူစင်မှာပဲနော်သင်ပေးစင်မှာပဲသောတာပန်ဖြစ်ပြီးတော့အဲ့ဒီသချင်းတို့ကိုယူပြီးတော့နဂါမင်းထံသွားမယ်နဂါမင်းထံသွားပြီးနဂါမင်းကဟောဘုဒ္ဓဥပ္ပန္နောတိညတ်တော်ဩလောကမှာဘုရားပွင့်တော်မူလာပါပြီလားဆိုပြီးတော့အဲ့ဒါငကဒီဥဒ္ဒရလို့လည်းနဲ့အတူငါဘုရားစီကိုလာမယ်ငါဘုရားစီလာတဲ့အခါကျတော့ဒီတရားလေးကိုဟောမယ်ဟုတ်လားအဲ့တော့တရားဟောတဲ့အခါကျတော့ဘာဖြစ်လဲသရုရာတိတိသဟတာနိတဲ့8,400တော့အခါတဲ့ဘာဖြစ်လဲဒီတန်တဝါတွေတရားသူတရားမြတ်ရသွားမယ်ဒါကိုမြတ်စွာဘုရားကမြင်တော်မူတယ်မြင်တော်မူတဲ့အခါကျတော့အဲ့တော့မြတ်စွာဘုရားကဗာရာဏစီမြို့ရဲ့အနီးကုတ်ကိုပင်ခုနှစ်ပင်အဲ့ဒီကုတ်ကိုပင်ခုနှစ်ပင်တည်းကလည်းပဲတပင်တော့ဟုတ်လားတစ်ပင်ရင်းမှာထိုင်တော်မူတဲ့အခါအဲ့တော့သဘောရည်ကျွမ်းမှနေကြတဲ့သူတွေကလည်းပဲအဲ့ဒါငကားပြုံမရဲ့သချင်းတုံပေါ့သချင်းတုံကိုယူပြီးတော့ကိုယ်သူကသူဟုတ်လားကောငကားပြုံမကိုဖမ်းကျင်တဲ့အတခါကျတော့ဒီငကားပြုံမကိုသရှင်းတို့ငကားပြုံမလက်ခံမှသာလျှင်သူကဖမ်းလို့ရမှာအဲ့တော့ဟုတ်လားဟိုလူကလည်းငကားပြုံမကိုဖမ်းကျင်ဒီလူကလည်းငကားပြုံမကိုဖမ်းကျင်နေအဲ့တော့သူသူကိုပဲတခါသရှင်းတို့ကလေးတွေယူပြီးတော့စီးဝေးလာကြတယ်စီးဝေးနေတိုင်းကြတယ်စူးဝေးနေကြတယ်အဲ့တော့စူးဝေးနေကြမှာပဲမြတ်စွာဘုရားအနိနာမဟုတ်လားသွားနေတဲ့ဥဒ္ဒရလူလင်ကိုသွားတွေ့တယ်မြတ်စွာဘုရားဥဒ္ဒရလူလင်ဒီကိုလာခဲ့မှန်ပါဗျာမြတ်စွာဘုရားရှင်မင်းတပည့်တော်ဘာလို့မလို့လဲဗျာအေးတင်ရဒီငကားပြုံမကိုဟုတ်လားဖမ်းဖို့ရန်အတွက်သချင်းတို့ရှိရလားမှန်ပါဗျာတပည့်တော်ရှိပါတယ်ဗျာအဲ့တော့အဲ့သချင်းတို့ကလေးပြန်ဆိုးပြပါအောင်ဆိုတော့မဟုတ်ဘူးဟုတ်လားငကားပြုံမကြိုက်တဲ့ဟုတ်လားလက်ခံနေတဲ့မလဲတချင်းတော့မဟုတ်ဘူးဖြစ်နေအဲ့တော့ဟုတ်လားနေနေမဟုတ်တဲ့အခါကျတော့အဲ့တော့မြတ်စွာဘုရားကဥဒ္ဒရာလူလင်ကိုဒီငကားပြုံမရဲ့တချင်းတော့ပြန်ပြီးတော့ငကားတဲ့သင်ပေးလိုက်တာအေးငကားပြုံမကဒီလိုဆိုတဲ့အခါဟုတ်လားဒီလိုလေးပြန်ပြီးတော့တချင်းလေးဆိုလိုက်အဲ့တော့မြတ်စွာဘုရားကရှေ့ကမြတ်ဟိုဟာငကားပြုံမဟောလာဆိုတဲ့တချင်းကကိန်းသူအဓိပတိရာဇာကိန်းသူရာဇာရဇိတ်တော်ကထံသူဝရဇောဟောတိကထံဘာလောတိဥစ္စတိအဘယ်တို့ရဲ့အကြီးကဲဟာရာဇာမိသလဲအဘယ်တို့လျင်မင်းသည်တက်မဲ့ချင်းရဲ့ကြည်ကျော်ဖြစ်သလဲအဘယ်တို့လျင်ဝိရဇဆိုတဲ့မြေကင်းသည်ဖြစ်တယ်လေအဘယ်တို့လျင်လူမိုက်လို့ဆိုတယ်လေလူမိုက်လို့ခေါ်တယ်လေဒါကငကားပြုံမရဲ့ဘာဖြစ်လဲသချင်းလေးပေါ့နော်မေကုံလေးပဲဟုတ်လားတင်ပါဘူးအဲ့ဒါကိုမြတ်စွာဘုရားကဥဒ္ဒရာလူလင်ကိုသင်ပေးတာကသာဒ္ဝရာဓိပတိရာဇာရဇမနောရဇိတ်တော်အရဇံဝိရဇောဟောတိရဇံဘာလောတိဥစ္စတိသန္တရာဓိပတိဇမနောဒွါရတို့ကိုအကြည့်ခဲ့သည်ရာဇာမင်းမြေသန္တရာဓိပတိဇမနောဒွါရတို့ရဲ့အကြည့်ခဲ့သည်ရာဇာမင်းသည်ဟောတိဖြစ်၏ဒဇမနောအာယုန်တို့၌တက်မဲ့သူသည်ဝါအာယုန်တို့၌တက်မဲ့လာတော်ဘာတက်မဲ့သည်ရဖြစ်ကြောင်းရဇိတ်တော်ရဇိတ်တရာသည်ဟောတိဖြစ်၏အရဇာအာယုန်တို့၌မတက်မဲ့သူသည်ဝိရဇောဝိရဒမြေတိဟောတိဖြစ်ရတ္တတမဲ့သူကိုဘာလောတိလူမိုက်ဟူဖြင့်ဥဇတိဆို၏။မြတ်စွာဘုရားသင်ပေးတယ်ဟုတ်လားတချင်းတို့
၆ဘန်းသောဒွါရတို့ရဲ့အကြည့်အကဲသည်ရာဇာမင်းမိတယ်ဘုန်းတို့ရဲ့ဒွါရ၆ပေါက်ရှိတယ်ဟုတ်လားမျက်စိနားနာရှာကိုစိတ်ဆိုတဲ့ဒီဒွါရ၆ပေါက်မှာရှိတဲ့အကြည့်အကဲအဲ့ဒီအကြည့်အကဲကရာဇာမင်းမိတယ်အဲ့တော့မျက်စိနားနာရှာကိုစိတ်ဆိုတဲ့ဒီဒွါရတွေမှာထင်လာနေတဲ့အာယုန်တွေကိုဘုန်းဘုန်းတို့ဟုတ်လားသိနိုင်တာကဘာလဲဆိုရင်ဘုံဘုံတို့သတိပဲဘာကသိနိုင်လဲဆိုရင်သတိပဲသတိနဲ့ထားပြီးတော့ကြည့်မှသိနိုင်ဟုတ်လားပြန်ပါအဲ့တော့ဒီချောဒေါ်လာ6ပေါင်းကလည်းပဲအကုန်လုံးပြိုင်နဲ့လာပြီးတော့ထင်လာတာမဟုတ်အယုံတွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပဲထင်နိုင်နေဟုတ်လားပြန်ပါအဲ့တော့မြင်တဲ့အယုံရှိနေတဲ့အခါမှာကြားတဲ့အယုံရှိဘူးအဲ့ဒီမှာလို့ဟုတ်လားသိတရားမြင်နေတဲ့အတွက်ကတော့ကြာရာနဲ့မြင်နာနဲ့တပြိုင်နဲ့ဖြစ်နေတယ်လို့ထင်တယ်အမှန်ကတော့မဟုတ်ဘူးဟုတ်လားတင်ပါအဲ့တော့ဒွါရာ6ပါးတပြိုင်နဲ့ဖြစ်နေတာမဟုတ်ဘူးဒွါရာ6ပါးဟုတ်လား6ပါးတည်းကတခုခုပဲဟုတ်လားသူကအကြီးကြီးဖြစ်နေတာတတိယနော်တင်ပါအားကြောင့်ရစ္ဆာမနောရစ္စိတ္တရောတဲ့အာယုန်တို့၌တမဲသူတွေရစ္စိတ္တရောရစ္စိတ္တရအမိအာယုန်ကိုတမဲတဲ့ပုဂ္ဂိုလ်ကတမဲမှုရဲ့ကြီးကျွန်ပဲတဏ္ဍကြည်ကျွန်ပေါ့နော်အာယုန်တွေကိုဟောလာမြင်စရာအာယုန်တွေကြားစရာအာယုန်နားစရာအာယုန်တွေသစရာထိစရာအာယုန်တွေသိစရာအာယုန်တွေဒီအာယုန်တွေမှာတက်မှတ်နေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုဗာလဲဝိသေသရာတဏ္ဍကြည်ကျွန်မဲ့တက်မဲ့သူကြည်ကျွန်မဲ့ဟုတ်လားငကားပြုံမရဲ့သချင်းတို့အရဇံဝိရဇောတိအရဇံဓမ္မအာယုန်တို့၌မတ္တမတုတိဝိရဇောဝိရဇမိတိဟောတိဖြစ်၏အာယုန်ပေါ်မှာမတ္တမမှုဆိုလို့ရှိရင်ဝိရဇလို့ခေါ်တယ်ဟုတ်လားဝိဇောဝိဇောတာကင်းတာပေါ့ရဇဆိုတာတော့ဟုတ်လားတက်မှမှုပဲတက်မှမှုကင်းတဲ့ပုဂ္ဂိုလ်ပဲဝိရဇဆိုတာဘာလို့လဲတက်မှမှုကင်းတဲ့ပုဂ္ဂိုလ်ပါခဲ့တက်မှမှုကင်းတဲ့ပုဂ္ဂိုလ်ကိုဝိရဇဟုတ်လားအာယုန်ဒီမှာမတက်မမှုဆိုမှတက်မမှုကင်းသွားပြီပေါ့နော်ပြန်ပါဗျာရစ္ဆံအာယုန်ဒီမှာတက်မဲ့သူကိုဘာလို့ဒီလူမိုက်ဝင်ရဲ့ဥစ္စတိဆိုအဲ့အာယုန်ဒီမှာတက်မဲ့နေမယ်ဆိုလို့ရှိရင်ဘာလတဲ့လူမိုက်လို့ခေါ်တယ်ဟုတ်လားအေးဟုတ်လားကောင်းတဲ့အာယုန်ဒီမှာကောင်းတဲ့အမြင်အာယုန်ဒီမှာကောင်းတဲ့အသာအာယုန်ဒီမှာကောင်းတဲ့အနက်အာယုန်ဒီမှာကောင်းတဲ့အစအာယုန်ဒီမှာကောင်းတဲ့အထီအာယုန်ဒီမှာအသည့်အာယုန်ဒီမှာတက်မဲ့နေမယ်ဆိုလို့ရှိရင်ဆွဲလန်းနေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုဘာလို့ခေါ်သလဲလူမိုက်လားလူမိုက်လို့ခေါ်တယ်ဟုတ်လားနော်တက်မှာအဲ့ဒါလေးကိုဆိုလိုက်ပါဆိုပြီးတော့မြတ်စွာဘုရားကဥတ္တရလူလင်ကိုသင်ပေးတာဟုတ်လားအဲ့တော့ဥတ္တရလူလင်ကအဲ့လိုဆိုလိုက်တဲ့အခါကျတော့ထပ်ပြီးတော့အဲ့တော့ငကားပြုမကထပ်ပြီးတော့သူကသရှင်းဆိုလိုက်မယ်တဲ့ဘလို့ဆိုလည်းမကိနတုံရှတိပါလောကထာနုတတိပန္တိတောယောဂခေမိကထာဟောတိဓမ္မေအခါယိပုစိတောကိနဘယတိပါလောလူမိုက်ကုံရှတိမြောအတ္တနိပန္တိတောပညာရှိတိကထံအဘယယပြေဟောကံဩကလေးပါးကိုနုတတိပေရှတနိကထာမေတောလေယောဂခေမိယောဂလေးပါးတို့ဖြင့်ဘေကုံရရှိသည်ဟောတိပိတန်ထောအကြောင်းရာကိုမေအကျွန်ုပ်သည်ပုစီတော်မေအပ်တော်တွင်တွင်သည်မင်းငါအက္ခာဟိဖြေကြပါလောငကားပြမကထပ်ပြီးတော့သချင်းဆိုလိမ့်မယ်ဘလို့လဲအဘေရာကဘာလူမိုက်ကိုဒီလူမိုက်ကိုမျောတယ်လေလူမိုက်ကိုမျောတဲ့အရာကဘာလဲပညာရှိကဟောလားဩက္ခလေးပြတန်တနာကိုဘလို့ပဲရှားမလဲအဘယ်သို့လင်ယောဂခင်မိဆိုကဲယောဂယောဂရယ်ကုန်ခန့်ရာဖြစ်တယ်လေအဲ့ဒါကိုဟောလာငါမေးပါတယ်ဒီမေးခွန်းကိုဟောလာသင်ဖြေပါအောင်ဆိုပြီးတော့လာလိုက်ဦးမေးတဲ့နော်တင်ပါအဲ့ဒါလိုမေးခွန်းတခြင်းပြန်ပြီးတော့ဆိုတဲ့အခါကျတော့ပြန်ပြီးတော့ဆိုလိုက်ပါဩဂိနဝံရှတိပါလောယောဂာနုတတိပန္တိတောသမယောဂဝိတံယုတ်တော်ယောဂခေမိတိဥစ္စတိဩကေနဩကလေအေယေယတိဘာလို့လူမိုက်ကိုဩရှတိမျောအဤတဲ့လူမိုက်ကိုမျောတာကဩကလေးပါပဲ
လူမိုက်ကိုတန်တရာတဲ့ဝံမြို့အောင်မျောတဲ့သူကဘာတူတဲ့လေဟောကလေးပါလေးပါကာမောကဘဝောကဒေထောကအဝိဇောကဟုတ်လားအဲ့ဒီမိုက်များသိပြီသားဟုတ်လားတင်ပါဗျာအဲ့တော့ဩကလေးပါကနေပြီးတော့လူမိုက်ကိုမျောလေမျောမျောမယ်မျောတယ်တဲ့ဗန္ဒီတော်ပညာရှိသည်ယောဂသမဗရဝိရိယဖြင့်ဩကံဩကလေးပါကိုနုတတိပေရှာဤပညာရှိသူတော်ကောင်းတွေကတော့အဲ့ဒီဩကလေးပါကိုဘယ်လိုပေရှာမလဲဆိုရင်သမဗရံလုံးလဝိရိယနဲ့ပေရှာမယ်ဗာဝိရိယနဲ့ပေရှာမယ်လေသမဗရံလုံးလဝိရိယနဲ့ပေရှာပါအေးသမဗရံလုံးလဝိရိယဆိုတာလားရှိပသိပြီးတာဟုတ်လားဖြစ်ပြတဲ့အကုသိုလ်တွေဟုတ်လားပါဗျာမဖြစ်သေးတော့မဖြစ်ဖြစ်ပြီးတဲ့အကုသိုလ်တွေလည်းပြန်ပြီးတော့မစင်စားပဲမဖြစ်ပေါ်သေးတဲ့ဟုတ်လားအကုသိုလ်တွေလည်းမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တွေလည်းပဲဟုတ်ပါဘူးတော့မဖြစ်ပေါ်သေးတဲ့ကုသိုလ်တွေလည်းပဲဖြစ်လာအောင်ဆိုပြီးတော့ပါလေလုံးလဝိရိယထားတာအဲ့ဒါသမပဒံလုံးလဝိရိယပဲဟုတ်လားအဲ့ဒီသမပဒံလုံးလဝိရိယနဲ့ပညာရှိတွေကပါလေဩဃလေးပါးကိုပယ်ရှားမယ်သဗ္ဗယောဂဝိတံယုတ်တော်အလုံးစုံသောယောဂတို့၏မဆန့်ရှင်သူကိုယောဂခေမိယောဂလေးပါးတို့၏ဘေးကုံခြင်းရှိသူ၏ဥစ္စာတိဆိုအပ်၏သုံးသောဩဃနဲ့အတူတူပါပဲယောဂဆိုတာလည်းပဲဟုတ်လားအေးတန်ត្រာကိုမျောစေတဲ့ဥစ္စာတွေတန်ត្រာနဲ့ဆက်ရှင်နေတဲ့ဥစ္စာကိုယောဂလို့ပဲခေါ်တယ်ဟုတ်လားအဲ့ဒီယောဂကုန်ခန်းတဲ့ပုဂ္ဂိုလ်ကယောဂခေမီယောဂကုန်ခန်းတဲ့ပုဂ္ဂိုလ်ဟုတ်လားယောဂတွေနဲ့မဆက်ရှင်မှုဆိုလို့ရှိရင်ယောဂခေမီယောဂကုန်ခန်းတဲ့ပုဂ္ဂိုလ်ဘာကုန်ခန်းတဲ့ပုဂ္ဂိုလ်တွေလဲယောဂကုန်ခန်းတဲ့ပုဂ္ဂိုလ်ပါဗျာအေးယောဂကုန်ခန်းတဲ့ပုဂ္ဂိုလ်အဲဒါလို့ဟုတ်လားငကားပြုံမဆိုတဲ့သချင်းကိုပြန်ပြီးတော့တုံ့ပြန်သချင်းဆွန်လိုက်ပါလို့အဲ့လိုမြတ်စွာဘုရားသင်ကြားပေးရင်းတဲ့ပဲတဲ့ဟုတ်လားဥတ္တရာလူလင်ဟာဘာဖြစ်သွားလဲဆိုသောတာပန်တည်ပေါ်တယ်ဟုတ်လားပြန်ပါအဲ့တော့တရားဟောသေးတာမဟုတ်ဘူးမြတ်စွာဘုရားကဥတ္တရာလူလင်ကိုနဂါပြုံမရဲ့သချင်းကိုပြန်ပြီးတော့စဖို့ရန်အတွက်သင်ပေးနေတာသင်ပေးစေကလာမှာပဲဘာဖြစ်လဲသောတာပန်သောတာပန်တည်သွားတယ်ဟုတ်လားဒီသင်ပေးတဲ့ဟုတ်လားတဲ့ကျင်းတော့ကလည်းအမတန်မှဟုတ်လားအနည်းအတိတ်ပဲပြည့်စုံတယ်တရားပြုတရားမြတ်ရနိုင်နေဟုတ်လားကမ္မထာမျိုးဖြစ်နေတဲ့အခါကျတော့ဥဒ္ဒရာလူလင်ဟာသောတာပန်တည်သွားတယ်သောတာပန်တည်ပြီးတော့အဲ့ဒီတဲ့ကျင်းတော့ကိုယူသွားပြီးတော့တခါတည်းလူတွေမှာတခါလူတွေကလည်းများစွာပေါ့တခါတည်းဟုတ်လားအမတန်မှစူဝေးနေတာတဲ့ကျင်းဟိုငကားပြုံမှကာလကတဲ့ကျင်းစုံမဲ့ရက်ဆိုတော့လူတွေကမင်းများစွာတော့သဘူရိတ်ကျွန်းကလူတွေကလာပြီးတော့ဒီငကားပြုံမှဟိုဖမ်းကျင်နေကြတာတခါတည်းနော်တချင်းတော့ကိုကိုစီကုန်းကယူပြီးတော့လာကြတဲ့အခါကျတော့လူတွေကအများကြီးပဲအဲ့ဒီကကျတော့ဟုတ်လားဥဒ္ဒရာလူလင်ကတခါတည်းသင်တို့ဘာလို့ကြာမလဲဆိုလားငကားပြုံမရဲ့တချင်းကိုတချင်းတို့ပြန်မလို့ဆိုမလို့အဲမဆိုကြပါနဲ့ကျွန်တော်မှတကားတဲ့တချင်းတို့ရလာပြီအဲ့ဒီငကားပြုံမဆိုတဲ့တချင်းကိုပြန်ပြီးတော့ဆိုဖို့ရန်အတွက်အကျွန်တော်ကိုအဲ့ဒါတချင်းဆိုခွင့်ပြန်ပြီးတချင်းတို့ဆိုခွင့်ပေးပါအဲ့ဒီလိုပြောပြီးတော့ဒီလူကြားထဲမှာတကားတဲ့လူလေးတကားတဲ့အထောင်းပြီးတော့သွားတယ်သွားတဲ့အခါကျတော့အဲ့ဒါဘာဖြစ်လဲငကားပြုံမကဆိုတော့တာပါပဲဟုတ်လားကိန္သူအဓိပတိရာဇာကိန္သူရာဇာရစ္စတတော်ကရန္သူဝရသောဟောတိကထံဘာလောတိဥစ္စတိဥတ္တရာလူလင်ကပြန်ပြီးတော့သခြင်းတို့ဆိုတဲ့သတော်ရာဓိပတိရာဇာရစ္စမနောရစ္စတတော်အဝရဇံဝရသောဟောတိဝရဇံဘာလောတိဥစ္စတိပြန်ပြီးတော့ဆိုတဲ့၎င်းပြုံမကလည်းပြန်ပြီးဆိုတဲ့ကိနတုဥစ္စတိဘာလောကထံနုတတိပန္တိတော်ယောဂခေမိကထံဝတိဓမ္မေအက္ခယိပုစိတောတကပြုံမဆိုတဲ့အခါကျတော့ပြန်ပြီးတော့ဥဒ္ဒရာလူလင်ကလည်းပြန်ပြီးဆိုတဲ့ဩကိနာဝစတိပါလောယောဂန္တုတတိပန္တိတောသဗ္ဗယောဂဝိတံယုတ်တောယောဂခေမိတိဥစ္စတိပြန်ပြီးတော့ဆုံးလိုက်တဲ့အခါကျတော့
နဂါမင်းကဩမြတ်စွာဘုရားတဆူနဲ့တဆူကြဒီလိုတရားမျိုးတရားမျိုးတစ်ခါမှမကြားရဘူးတဲ့ဩလောကမှာဟုတ်လားဘုရားကိုယ်တော်မူလာပြီအဲ့တော့အမောင်လူလေဟုတ်လားငါ့ကိုမြတ်စွာဘုရားကြီးငါလိုက်ခဲ့မယ်မြတ်စွာဘုရားဘယ်မှာနေသတင်းသုံးတော်မူလဲဆိုတော့ဟုတ်လားဥတ္တရလူလင်ကဗာရဏသီမြို့အနည်းဟုတ်လားကိုယ်ကိုယ်ပင်ခုနှစ်ပင်တဲကဟုတ်လားတပင်သောသစ်ပင်ရင်မှာထိုင်နေတော်မူတယ်ထိုင်တော်မူတဲ့အခါကျတော့ဟုတ်ဥတ္တရလူလင်ကနဂါမင်းကိုလည်းခေါ်သဘောရေကျွမ်းမလာကြတဲ့ဟုတ်လားပရိသတ်တွေကိုခေါ်ပြီးတော့မြတ်စွာဘုရားကြည့်သွားကြအဲ့ဒီမှာမြတ်စွာဘုရားကတရားဟောတာဟုတ်လားအမှန်ပါဘာဝန္ဒလေကိစ္စမနုဿပရိဒဘောကိစ္စမစ္ဆနာဇီဝိတံကိစ္စံသတ္တမအတဝနံကိစ္စောဗုဒ္ဓနာမုပ္ပါတောမနုဿပရိဒဘောလူဘဝကိုရခြင်းသည်ကိစ္စောခယံ၌ဤလူဘဝရဖို့ရန်ခက်တယ်အခုလေဟောလားငဃမင်းကတရားတစုနဲ့တစုကြာကာလအမတရှင်ညာတဲ့ကာလကြာမှာသူငကန်းဘဝနဲ့ပဲသူကနေရတာလူဘဝဆိုတော့တခါမှမရခဲ့ဘူးအမတမှရှာကြာညောင်းနေဟုတ်လားအဲဒါကြောင့်မြတ်စွာဘုရားကလူဘဝကိုရဖို့ရန်အတွက်အမတမှခဲရင်နဲ့လူဘဝရဖို့မခဲဘူးလားခဲရင်ပါဗျာကဲ့တဲ့တဲ့ဟုတ်လားအဲ့တော့လူဘဝရဖို့ဆိုတာဘာလဲလို့ဆိုရင်ဟုတ်လားအမတမှလုံးလာဝရိယနဲ့အာထုတ်ထားတဲ့ကုသိုလ်ပုံညာတွေကုသိုလ်စေတနာတွေကုသိုလ်တွေရှိမှသာလေလူဘဝဆိုတာရနိုင်တာတဲ့နော်ဒါအထက်ကဆရာမဖွင့်ထားတဲ့အဖွင့်လေးပေါ့နော်အမအေကိစ္စမစ္ဆနာဇိဝတံမစ္ဆနာတတ္တဝါတို့ဤဇိဝတံအသက်ရှင်ဖို့ရာလည်းပဲကိစ္စံဆင်းရဲပင်မလာဤတတ္တဝါတွေဟောလားအသက်ရှင်ဖို့ရာတဲ့အမတန်မှဆင်းရဲပင်ပန်းတဲ့အဲ့တော့လူမရလာပြီဆိုကြတဲ့ကစောင်းနေကြမှာရင်အတွက်ရှာဖွေရတယ်ဟုတ်လားဒီလုပ်ငန်းတွေဟာစဉ်စဉ်ရဲပဲလုပ်နေရတာဟုတ်လားပင်ပင်ပန်းပန်းပဲလုပ်နေရတာဖြစ်မှာဒါတွေကတနေ့တာလည်းမဟုတ်ဘူးနေ့စဉ်ဘဝမှာလုပ်နေရတဲ့အခါကျတော့လူတွေလူဘဝဟာအသက်ရှင်ဖို့ရန်အတွက်အင်မတန်မှခဲရင်းတယ်တဲ့ဟုတ်လားကိစ္စံသတ္တမသဗ္ဗနံသတ္တမသဗ္ဗနံသူရကောင်တရားကိုနာကြရခြင်းသည်လည်းပဲကိစ္စံခယင်းလာ၏သူရကောင်တရားကိုနာဖို့ရန်လည်းပဲအင်မတန်မှခယင်းတယ်မခယင်းဘူးလားခယင်းပါဗျာခယင်းတယ်ဘာကြောင့်ခယင်းလဲဆိုရင်အနေကေသူပိကပ္ပေသူဓမ္မဒေသကံသာပုဂ္ဂလတဒုံလဘတာယသတ္တမသဝနံပိကိစ္စံဒါအထက်ကရဆရာမဟုတ်လားကဘာသောကဘာပေါင်းမြုံများစွာသောကဘာဒီမှာလေဟုတ်လားတရားဟောတတ်တဲ့ပုဂ္ဂိုလ်ဆိုတာအင်မတန်မှရခဲ့တဲ့အတွက်ကြောင့်တရားနာဖို့ရမယ်လေခက်တယ်တဲ့ဟုတ်လားပြန်ပါအဲ့တော့တရားနာဖို့ဆိုတော့လေတရားဟောတဲ့ရှိတဲ့ပုဂ္ဂိုလ်တရားဟောတဲ့ပုဂ္ဂိုလ်ရှိမှသာလေဘုန်းတို့တရားနာလို့ရမှာဟုတ်လားပြန်ပါအဲ့တော့မြုံများစွာသောဟုတ်လားတပတ်ပတ်ကများစွာသောကဘာဒီမှာတရားဟောတတ်တဲ့ပုဂ္ဂိုလ်ဆိုတာရခဲ့တဲ့အတွက်ကြောင့်တရားနာဖို့ကလည်းပဲခက်တယ်နော်ဒါကြောင့်မလို့ဟုတ်လားကိစ္စံသတ္တမအတဝနံသူတော်ကောင်းတရားကိုနာဖို့ရလည်းပဲကိစ္စံခင်နာဤဧရကပတ္တနဂါမင်းဘုရားတဆူနဲ့တဆူကြဟုတ်လားဒီလိုမျိုးတရားတစ်ခါမှမနာရဘူးဟုတ်လားဘယ်သူမှလည်းဟုတ်လားတရားဟောမဲ့လူလည်းမရှိဘူးတရားလည်းမနာရဘူးဒါကြောင့်အင်မတန်မှခက်တာပဲဟုတ်လားပြန်ပါကိစ္စောဗုဒ္ဓနာမုပ္ပါတောဗုဒ္ဓံနဲ့ဘုရားရှင်တို့ဤဥပ္ပါဒောပွင့်ထွန်းဘောရဘောတော်မူလာခြင်းဒီလည်းပဲကိစ္စောခယင်းလိုက်ဤဘုရားတစုပွင့်ဖို့ရမယ်လည်းပဲအမရမခယင်းတယ်ဘာလို့ခယင်းတယ်လဲဆိုတော့ဘုရားပွင့်ဘုရားဟုတ်လားဖြစ်ဖို့ရန်အတွက်ဟုတ်လားဝိရိယတွေနဲ့ဟုတ်လားတကယ်ကိုပါရမီတော်တွေဖြည့်ကျင်ရတယ်ပါရမီတော်တွေပြီးတော့ဟုတ်လားနှစ်ပေါင်းများစွာသောဟုတ်လားကာလပတ်လုံးမြင့်မြတ်တဲ့အကျင့်တွေကိုကျင့်ပြီးမှသာလျင်ဘုရားတဆူဆိုတာပွင့်တာပဲအဲ့တော့ဘုရားတဆူပွင့်ဖို့ရန်အတွက်ဟုတ်လားသမာဓိမုဒ္ဒဘုရားတဆူပွင့်ဖို့ရန်အမှန်တမ်းခဲရင်လေ
အဲ့တော့ပညာရှိကဘုရားဆိုလို့ရှိရင်ဒိဋ္ဌိချေကဘာတသိက်ကာလကြောင့်ပါရမီဖြစ်ရတယ်။တတ္တတိကဘုရားဆိုရင်ရှင်းသိခြင်းနဲ့ကဘာတသိက်ပါရမီတော်တွေဖြစ်ရတယ်။ဝိရိယတိကဘုရားဆိုရင်16သိခြင်းနဲ့ကဘာတသိက်ပါရမီတော်တွေဖြစ်ရတယ်။ဒါကမှဘုရားတဆူတဆူပြင့်ပို့ရန်အတွက်အင်မတန်မှခေရင်တယ်လို့မြတ်စွာဘုရားအဲ့ဒါမိန့်တော်မူခဲ့တယ်။မိန့်တော်မူလိုက်တဲ့အခါကျတော့ရှင်းတန်လင်းသောသတ္တဝါတွေဟာတရားတရားတရားမြတ်တွေရပြီးတော့သွားကြတယ်အဲ့ဒီနေရာမှာဟောလာဣရကပတ္တနဂမင်းကအကယ်၍သာအဟိတ္တိဆံဘဝနဲ့မဖြစ်ဘူးဆိုလို့ရှိရင်မဟုတ်ဘူးဆိုလို့ရှိရင်ဒီနေရာမှာသောတာပန်တည်နိုင်တယ်ဒါပေမဲ့လို့ဟောလာတရားတရားမြတ်မရနိုင်တဲ့တိဆံဘဝဖြစ်နေတဲ့အတွက်ကြောင့်သူဟာသောတာပန်မဖြစ်နိုင်သောတာသောတာမန်မဖြစ်တော့ဘူးပေါ့တိရစ္ဆာန်ဖြစ်နေတဲ့အတွက်ကြောင့်အဲ့တော့သောတာပန်မဖြစ်နိုင်တော့မဖြစ်တော့လည်းပဲဟောလာသူမှာဘာရင်ရလိုက်တယ်လဲဆိုလို့ရှိရင်အဲ့တော့နဂါတို့ရဲ့သဘောတဘာဝပေါ့နော်နဂါတို့ရဲ့သဘောတဘာဝဘာရှိတယ်လဲဆိုလို့ရှိရင်ပရိသန္ဓိဂဟဏတဆဇဟနဝိတ္တနေတကမနသာသတိယမေထုနာဓမ္မသေဝနမေထုနာသေဝနသုတိသင်္ခတေတုတဲ့အဲ့တော့ငကားတို့ဘဝမှာဘာဖြစ်လဲဆိုတော့ပရိသန္ဓေယူတဲ့အခါအရေဟောင်းကိုစွန့်တဲ့အခါတဲ့အရေလဲတဲ့အခါပေါ့အေးလွတ်လွတ်လပ်လပ်အိပ်ပျော်တဲ့အခါပြီးတော့ဟောလားဇတ်တူရှိတဲ့ငကားမကိုမေထုံမိဝဲတဲ့အခါနောက်ပြီးတော့သုတိတဲ့အခါအဲ့ဒီအရာ၅မျိုးမှာပင်မဆင်းရဲကြတယ်တဲ့ဟုတ်လားပရိသန္ဓေယူရင်လည်းပဲပင်မဆင်းရဲတယ်အဲ့တော့တခြားအသွင်နဲ့သူကပရိသန္ဓေယူလို့မရဘူးအရင်ရောက်ဝင်ဆွတ်နေအရင်လေးတဲ့အခါမှာလည်းပဲတခြားဟုတ်လားအဲအသွင်နဲ့သူအရင်လေးလို့မရဘူးအိပ်ပျော်တဲ့အခါမှာလည်းဟုတ်လားဘလောက်ပဲတဲ့လူရောဖန်ဆင်းဖန်ဆင်းအဲရဟန်းရောင်ဖန်ဆင်းဖန်ဆင်းအိပ်ပျော်တဲ့အခါသူကအဲတော့ငကားပဲဟုတ်လားသူကနောက်ပြီးတော့ဇတ်တူရှိတယ်ဟုတ်လားငကားမကိုအဲတော့မေတုံမြင်ဝဲတဲ့အခါမှာလည်းပဲဟုတ်လားအဲတော့ငကားအသွင်နဲ့ပဲအင်မတန်မှဆင်းရဲပင်မပန်းပန်းနဲ့သူကအဲဆောင်ရွက်ရတယ်နောက်စုတည်တဲ့အခါတည်တဲ့အခါပေါ့ငကားဘဝကတည်တဲ့အခါမှာလည်းပဲဆင်းရဲရဲသူတည်ရတယ်တဲ့အဲ့တော့မြတ်စွာဘုရားတရားကိုနာကြားရတဲ့အတွက်ကြောင့်နဲ့အဲ့ဒီဣရကပတ္တနဂါမင်းဟာဒီအရာ၅မျိုးမှာပင်မဆင်းရဲမှုမရှိဘဲနဲ့အဲ့ဒါမာနဝရူပိနေဝလူလင်အသွင်အဖြစ်တာလည်းရဲ့နဲ့ဝိစရိတုံလှည့်လည်ခွင့်ကိုလဘတိရဤအဲ့တော့အဲ့ဒီအရာများ၅မျိုးမှာဒီဣရကပတ္တနဂါဟာနဂါအသွင်ဖြောင်းပြီးတော့သူကလွတ်လင်အသွင်နဲ့သူကနေနိုင်တယ်တဲ့။ဒါမြတ်စွာဘုရားတရားကိုနာရတဲ့အတွက်ကြောင့်နော်။တင်ပါဗျာ။အားကြောင့်မလို့မြတ်စွာဘုရားဟောတဲ့ဒီဂရဏတော်လေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကိစ္စမနုဿပရိလာဘောကိစ္စမစ္ဆာနာဇီဝိတံကိစ္စံတတ္တမသဝနံကိစ္စဗုဒ္ဓနာမုပါဒောလူဘဝရဘဝရခင်းရင်းနဲ့အဲ့ဒီခင်းရင်းနဲ့လူဘဝကိုဘုံဘုံတို့အန္တနောတကယ်ကမင်းများသူတော်ကောင်းများရနေတာအဲ့ဒါရခဲ့သောအခွင့်အရေးပဲကိစ္စမစ္ဆာနာဇိဝိတံမစ္ဆာနာတတ္တဝါတို့ဤဇိဝိတံအသက်ရှင်ဖို့ရလဲ့ပဲကိစ္စခင်းရင်းလာ၏တဲ့တတ္တဝါတွေဟာအသက်ရှင်ဖို့ရန်အတွက်ခင်းရင်းတယ်အဲ့ဒီလိုခဲရခဲ့ရတဲ့ဟုတ်လားအသက်ရှင်မှုကိုလည်းဘုံဘုံတို့သူတော်ကောင်းတွေရနေတာအဲ့ဒါလည်းပဲຢာခဲ့တဲ့အခွင့်အရေးပဲကိစ္စံတ္တမအတ္တမဏံသရောကောင်တရားကိုနာကြရခြင်းဤလည်းပဲခေရင်နဲ့အင်မတမခေရင်လာတဲ့သရောကောင်တရားကိုနာကြခွင့်ကိုလည်းပဲအခွင့်အရေးနာကြရတဲ့အခွင့်အရေးလည်းပဲအလုံးစုံသရောကောင်တွေရနေတာဟုတ်လားမြန်ပါဗျာကိစ္စောဗုဒ္ဓနာမုပါဒောဗုဒ္ဓနာဘုရားရှင်နေဥပ္ပါဒောပွင့်တော်မူသောကာလတည်းလည်းပဲကိစ္စောခေရင်လာ၏အဲ့တော့ခေရခဲ့တယ်ဟုတ်လားဘုရားပွင့်တော်မူတဲ့ကာလလည်းပဲဟောတာဘုံဘုံတို့သူတော်ကောင်းတွေကြုံတွေ့နေရဘုရားသာသနာနဲ့ကြုံတွေ့နေရပဲမြတ်စွာဘုရားသက်တော်ထင်ရှားမခူးရတော့လည်းပဲမြတ်စွာဘုရားရဲ့တရားတွေကိုဟောလာဒီနေ့အချိန်ဒီ
ရှိနေတဲ့အတွက်ကြောင့်ဒါဘုရားတရားကိုဟောလာဘုရားဘုရားရှိသလိုပဲဘုရားတတိယတတော်ထင်ရှားရှိသလိုပဲနော်မြတ်စွာဘုရားရှိသလိုဟောလာမြတ်စွာဘုရားပွင့်တာပွင့်တော်မူတဲ့ကာလနဲ့ကြုံနေတယ်တဲ့အင်မတန်ရခဲ့တဲ့အခွင့်အရေးကိုဒီနေ့သူတော်ကောင်းတွေဘာဖြစ်နေလဲဆိုတော့ရနေတာအဲမှာလူဘဝကိုလည်းရနေတယ်ဩအသက်ရှင်ခွင့်ကိုလည်းရနေတယ်သူတော်ကောင်းတွေကနာခွင့်ကိုလည်းရနေတယ်ဘုရားသာသနာနဲ့လည်းကြုံနေတယ်အဲမြတ်စွာဘုရားဟောတဲ့ဒီခိုင်းလေးပါးကိုပဲဘုန်းဘုရားရခဲ့သောအခွင့်အရေးများဟုတ်လားအမှန်တန်ရခဲ့တဲ့အခွင့်အရေးဒီကနေ့သူတော်ကောင်းများရနေတာဒါကြောင့်မလို့ရနေတဲ့အခွင့်အရေးတွေကိုလက်လွတ်ဆုံးရှုံးမသွားရအောင်ကြိုးစားအားထုတ်ပြီးတော့မအိုယမနာယမတိယာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေလို့ပတ္တနာပြုရင်းနဲ့သာရဝနှလုံးပြောပြသူတော်ကောင်းတို့ဣမံဓမ္မဒေသနာရှင်တော်ဘုရားဟောတော်မူတဲ့ဤတရားဒေသနာတော်ကိုသောတဝါကျမ်းနာရ၍ကျမ်းနာရခြင်းကြောင့်အစ္စိတပရိတဘောဓိဉာဏ်နဲ့နာလို့ရှိရတောင်းတအပ်သောဘောဓိဉာဏ်တော်ကြီးဖြင့်နိဗ္ဗာန်သင်္ဃရခသိင်းတို့ရဲ့ဉာဏ်ရာဖြစ်တဲ့နိဗ္ဗာန်ကိုသစ္စိကရောဌာကောင်းစွာမသွေမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုပါဖေ